ဒီနေ့ကျွန်တော်တို့အတူတကွာနှုတ်ကပတ်တော်ကိုဖတ်ဖို့ရန်အတွက်ခေါ်ဖိတ်ချင်ပါတယ်လို့ဒီနေ့ဖတ်ဖို့နှုတ်ကပတ်တော်ကတော့ကျွန်တော်တို့ဟာလာရှင်ယောဟန်ခရစ်ဝင်ခန်းကြီး15အပိုက်ငယ်5ဖြစ်ပါတယ်ဖတ်ရအောင်အတူတကွာသဲနဲ့တော့ငါဒီစပစ်နွယ်ပြင်ဖြစ်ဤတင်တို့ဒီအခက်များဖြစ်ကြဤအကျဉ်တူဒီငါ၌တည်၍ငါဒီလည်းသူ၌တည်ဤထိုတူဒီများစွာသောအသီးကိုတည်တတ်ဤငါနှင့်ကွာလျင်တင်တို့ဒီအဘယ်အမှုကိုများမတတ်နိုင်ချာနှုတ်ကပတ်တော်ဖြစ်ဖျက်ခင်ကောင်းကြီးရှိပါစေကျွန်တော်တို့ဒီနှုတ်ကပတ်တော်ရှင်ယောဟန်15ကိုကြည့်တဲ့အခါမှာယုံကြည်သူရဲ့အတ္တအထဲထဲမှာဖျားပြောတဲ့စကားကိုသင်ခံစားရမှာဖြစ်ပါတယ်တကယ်တမ်းကျတော့ဒီရှင်ယောဟန်15ကိုကြည့်တဲ့အခါမှာယင်းနီးဆက်ဆံခြင်းကိုသင်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့နှုတ်ကပတ်တော်ကတော့ကျွန်တော်ခေါင်းစဉ်အနေနဲ့ဗာပြောထားတယ်လဲဆိုရင်ယင်းနီးဆက်ဆံခြင်းဆိုတဲ့ခေါင်းစဉ်ကိုပေးထားပါတယ်ကျွန်တော်တို့ရဲ့အတ္တအထဲထဲမှာကောင်းကင်အဖကသူ့သားသမီးတွေရဲ့အတ္တအထဲထဲမှာကျွန်တော်တို့ကိုလေဖခင်ကဟိုးအဝေးကြီးမှာရှိပြီးမှကျွန်တော်တို့ကမြေကြီးပေါ်မှာရှိတယောက်တခြားစီနေဖို့ရန်အတွက်ဖခင်အလိုမရှိဘူးထပ်ပြောမယ်နော်ယနေ့ကျွန်တော်တို့ရဲ့အုံနောက်အသွေးခေါ်ထဲမှာကျွန်တော်တို့တခါတလေကြာရင်ဖခင်ကိုဘယ်လိုမြင်လဲဆိုဖခင်ကဟိုးအဝေးကြီးမှာကျွန်တော်တို့ကဘယ်မှာလဲဟိုဒီမြေကြီးပေါ်မှာအဲ့လိုကျွန်တော်တို့ကိုဖခင်တခင်မမြင်စေခြင်းဘူးဒါကြောင့်မို့ဒီနေ့ဖခင်ကကျွန်တော်တို့ကိုဘယ်လိုစကားပြောနေလဲဆိုတဲ့အခါမှာငါဟာတဲ့မန်တော်စပစ်နွယ်ပြင်ဖြစ်တယ်တဲ့သင်တို့ဟာအခက်ဖြစ်တယ်ကြည်စမ်းအဲ့ဒီနှုတ်ကပတ်တော်ကိုပဲကြည်နော်စပစ်ပြင်ကဘယ်လိုလဲယေရှုစပစ်ပြင်ကဘယ်လိုလဲဟုတ်တယ်စပိပင်ကဘုရားယေရှုသခင်ယေရှုကိုပြောနေတာဖြစ်တယ်သခင်ယေရှုကိုရတန်းကပြောလဲငါဟာတဲ့စပိပင်ဖြစ်တယ်သင်တို့ကဘုရားလဲအခဲဖယားပြောတဲ့စကားကိုမြင်ရလားဒီမှာခုနကျွန်တော်တို့လူတွေဘလို့ထင်လဲအိုးဖယားကဘယ်မှာရှိလဲဟိုးအဝေးကြီးမှာငါတို့လူတွေကဘယ်မှာလဲဟောဒီမြေကြီးပေါ်မှာအဲ့လိုလားအဲ့လိုမမြင်စေချင်ဘုရားကကျွန်တော်တို့ကိုဘုရားကကျွန်တော်တို့ကိုဘယ်လိုပြောနေလဲဆိုရင်သခင်ယေရှုကိုယ်တော်တိုင်ကပါပြောလဲဆိုတဲ့အခါမှာငါဟာတဲ့စပစ်ပင်ဖြစ်တယ်သင်တို့ဟာဗါတဲ့လေအခက်ဖြစ်တယ်ဝေါအဲ့ဒါကိုမြင်တဲ့အခါမှာဒီနေ့ချစ်တော်မိတာစုသင်သိရလားစပိပင်းစပိခရဲ့ဆက်ဆံခြင်းဆက်နွယ်ခြင်းကတပေါင်းတစည်းတည်းဖြစ်တယ်ဆိုတာမြင်ဖို့အရေးကြီးတယ်။တင်ဒီဖယားနဲ့အဝေးကြီးမှာရှိတော့သူမဟုတ်ဘူး။ဟာလေလုယာ။တခါတည်းကျကျွန်တော်တို့ဘာပြော။အိုးကျွန်တော်တို့ရဲ့အသက်တာမှာဘာဖြစ်လဲ။ကြပါတယ်။ကိုလုချင်တာလုပ်ပြီးမှဘာဖြစ်လဲ။ကိုတော့မမြင်တဲ့အတိုင်းကြနေတာပဲ။မဟုတ်ဘူးမဟုတ်ဘူးကိုတော်ကကျွန်တော်တို့နဲ့တလုံးတဝတီရှိနေတာဒါပေမဲ့ကျွန်တော်တို့နားလဲဖို့တဘောပေါက်ဖို့ရန်အတွက်ကကျွန်တော်တို့ကခရစ်တော်အထင်းနဲ့ရှိရလားအရင်ဦးဆုံးအဲ့ဒါသိဖို့လိုအပ်တယ်ဒီနေ့ကျွန်တော်တို့ကခရစ်တော်ထဲမှာမရှိဘူးဆိုရင်တော့ဖယားတကယ်ပြည့်စင်ပေးတဲ့တလုံးတဝတီကိုကျွန်တော်တို့မခံစားနိုင်ဘူးအဲ့ဒီအနှစ်သာရကိုလည်းပဲကျွန်တော်တို့စံစားဖို့အခွင့်အရေးမရှိတယောက်ပထမဦးဆုံးကကျွန်တော်တို့ဘာကိုနားလည်ဖို့လိုအပ်တယ်လဲဆိုတဲ့အခါမှာခရစ်တော်၌တည်ခြင်းကိုနံပါတ်1နားလည်ဖို့လိုအပ်တယ်။ဒါကြောင့်မို့ကျွန်တော်တို့နံပါတ်1တစ်ချက်အနေနဲ့ကျွန်တော်ဘာကိုကြည်စေချင်လဲဆိုရင်ခရစ်တော်၌တည်ခြင်းဆိုတာဘာလဲ။နှုတ်ကပတ်တော်ထဲမှာကြည်တဲ့အခါမှာယောဟန်သစ်12ထဲမှာဖတ်တဲ့အခါမှာထိုးတူကိုတဲ့လက်ခံတမျှတော့သူတီးဟူတော့ကိုတော်ကိုယုံကြည်တော့သူတို့ဟာဘုရားသခင်ရဲ့တာဖြစ်ရတဲ့အခွင့်ကိုပေးတယ်။ကြည့်ကျွန်တော်တို့ကခရစ်တော်အထင်းမှတည်ဖို့ရန်အတွက်ကိုလှုပ်လှုပ်မရဘူး။ဘုရားဖြစ်စီမှကျွန်တော်ရဲ့အတ္တကခရစ်တော်ထဲမှတည်ခွင့်ရှိတာ
ဖျားလုတ်ပေးနေတာဖျားဖြစ်စေနေတာကိုလည်းကျွန်တော်တို့မြင်တတ်ဖို့လိုအပ်တယ်နားလည်ဖို့လိုအပ်တယ်။ Hallelujah ဒီနေ့ကျွန်တော်တို့ကိုခရစ်တော်အแทမှာဘယ်လိုမျိုးတည်စေနေတယ်လဲဆိုတော့ဖခင်ရဲ့အကြံစီတော်ကိုလည်းကျွန်တော်တို့တဘောပေါက်ဖို့လိုအပ်တယ်။ဒါကြောင့်မို့နှုတ်ကပတ်တော်အแทမှာဘာပြောလဲဆိုတော့ထိုသူကိုလက်ခံတမျှတော်သူတည်ဦးတော့ကိုရောကိုယုံကြည်တဲ့သူဘာဖြစ်ရတဲ့ခွင့်ရလဲ။ဖခင်သားဖြစ်ရတဲ့ခွင့် အတိတ်ပဲပါလဲဆိုတဲ့အခါမှာယေရှုကိုယုံကြည်တဲ့သားသမီးတွေရဲ့အသက်မှာဖခင်ရဲ့သားဖြစ်ရတဲ့ကွယ်ဖခင်ပြင်ဆင်ပေးတယ်ဘုရားနာမပုံကြီးပါစေ။ဒါကြောင့်တည်ခြင်းဆိုတာကျွန်တော်ရဲ့အသက်တာအထက်မှာနံပါတ်1အရေးကြီးပါတယ်။ဖခင်၌မတည်ဘဲနဲ့ခုနကျွန်တော်ဖတ်ခဲ့တယ်။တင်းတို့ဒီများစွာတော့အတီး တီးမဲဆိုတာလည်းဖြစ်လာစရာအကြောင်းမရှိဘူး။ဖခင်၌တီးမပဲဖခင်ရဲ့အတီးအပွင့်ကကိုယ့်အသက်တာကနေရှင်ကိုယ့်အသက်တာကနေစီးထွက်ဖို့ရှိတယ်ဘုရားရှင်နာမပုံကြီးပါစေ။ဒီနေ့ကျွန်တော်ရဲ့အသက်တာတွေမှာဖခင်ကကိုယ့်ကိုဘယ်လိုတည်စေနေတယ်လဲကျွန်တော်နှုတ်ကပတ်တော်တွေမှာဆက်ကြည့်တဲ့အခါမှာတက်ကောစငါးထဲမှာလည်းပဲကျွန်တော်တွေ့ရတယ် ယေရှုခရစ်တော်ရဲ့အသေးခံခြင်းယေရှုခရစ်တော်ရဲ့တကြွခြင်းနဲ့ရှင်ပြန်ထမြောက်ခြင်းကကျွန်တော်တို့လောကသားတွေအပြစ်သားတွေကိုဖျားထဲမှာဘယ်လိုတည်ရတယ်ဆိုတာဖျားရဲ့လှုပ်ဆောင်ပေးခြင်းနဲ့ဖျားရဲ့ပြင်ဆင်ပေးခြင်းဖြစ်တယ်။ဒီနေ့ချစ်တော်မိသားစုအယောက်ချင်းစီတိုင်းကိုနှုတ်ကပတ်တော်နဲ့ကောင်းကြီးပေးခြင်းပါတယ်။ကျွန်တော်တို့ဟာဖျားသားဖြစ်ဖို့ရန်အတွက်ကျွန်တော်လှုပ်ယူလို့မရ
ဖို့ပဲလိုအပ်ပါတယ်အတိတ်ပဲပါလေယနေ့ကျွန်တော်အတွက်သခင်ယေရှုကကျွန်တော်အပြည့်အတွက်ကားတိုင်းပေါ်မှာအသေးခံပေးတယ်ကျွန်တော်အပြည့်အတွက်ကားတိုင်းပေါ်မှာသူ့ရဲ့အသွေးတော်တဲ့အပြည့်ရှစ်မြောက်စေကြောပေးတယ်ကျွန်တော်အတွက်ကားတိုင်းပေါ်မှာအသေးခံပေးရုံမကောက်တကြိုချင်းခံတယ်တကြိုချင်းခံရုံမကောက်သုံးရမြောက်တော်နေ့မှာတိတ်ခြင်းမြစ်စုမှန်ကနေရှင်ပြန်ထမြောက်တယ်ဆိုတဲ့ယေရှုခရစ်တော်ရဲ့လှုပ်ဆောင်ပေးခြင်းကကျွန်တော်အတွက်ဖြစ်တယ်ဆိုတာယုံကြည်လက်ခံတဲ့သားသမီးတွေရဲ့အသက်တာအထဲထဲမှာဖခင်ကခရစ်တော်ထဲမှာကျွန်တော်ကိုထည့်လိုက်တာဖြစ်တယ်ဖခင်လှုပ်တာနော်အဲ့ဒါကိုလှုပ်တာမဟုတ်ဖခင်လှုပ်ပေးနေတာဟာလေလုယာဟာလေလုယာရှင်နစ်ကျွန်တော်တို့ရဲ့အတ္တတရမှာတကြမို့ဖယားလှုပ်ပြီးနေတာကိုကျွန်တော်တို့ကဝန်ခံတတ်ရတယ်ရှင်နစ်ဖယားရဲ့တာဖယားရဲ့နိုင်ငံတော်အထဲမှာဖယားတခင်၌တည်ဖို့ရန်အတွက်လည်းပဲဖယားကိုယ်တိုင်ပဲလှုပ်ပြီးတာဖြစ်ပါတယ်ကျွန်တော်အဲ့ဒီနှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာတကယ်ပဲဖယားကလေကျွန်တော်တို့ကိုတလုံးတဝတိလှုပ်ပေးနေတာကိုပုံမြင်လာရတယ်။ကြည်ကျွန်တော်တို့ကိုလေဖယားဘလို့မဖြစ်စေဘူးလေဆိုရင်ကျွန်တော်တို့မြင်တယ်လို့မဟုတ်ဘူး။ဖယားကတသက်ကျွန်တော်တို့ကတသက်အဲ့လိုမဟုတ်။ဖယားရဲ့အမြင်ထဲမှာကဖယားကသူ့နဲ့ကျွန်တော်တို့ကိုတလုံးတဝတိဖြစ်စေနေတာ။ဟာလေလုယာ။ကြည်အတိတ်ပဲပါလဲဆိုတဲ့အခါမှာခုနကျွန်တော်တို့ပြောခဲ့တဲ့အတိုင်းပဲယေရှုခရစ်တော်ကိုကိုယ့်ရဲ့အသက်တာထဲမှာဖယားပြင်ဆင်ပေးတဲ့အဲ့ဒီယေရှုခရစ်တော်ကကျွန်တော်အတွက်အသေးခံတယ်ကျွန်တော်အတွက်တကြိုချင်းခံတယ်ကျွန်တော်အတွက်ရှင်ပြန်ထမြောက်တဲ့ခရစ်တော်ဖြစ်တယ်ဆိုတော့ယုံကြည်တဲ့သားသမီးတွေရဲ့အသက်တာထဲမှာဖယားကခရစ်တော်အထဲမှာကျွန်တော်ကိုယူပြီးမှထည့်ပလိုက်တာဟာလေလုယာကျွန်တော်ကဝင်ကျင်တိုင်းဝင်လို့ရတာမဟုတ်ဘူးကျိုးစားလို့လည်းကျွန်တော်ဝင်သွားတာမဟုတ်ဘူးခရစ်တော်ထဲမှာတည်သွားတာလည်းမဟုတ်ဘူးဖျားထဲ့ပေးတာကိုကျွန်တော်ကလက်ခံဝတ်ခံတဲ့အခါကျတော့အော်ကျွန်တော်အတွက်ခရစ်တော်အသေးခံပါလားကျွန်တော်အတွက်ခရစ်တော်ရဲ့အသွေးတော်ကစေချောတန့်စင်ပေးပါလားကျွန်တော်အတွက်ယေရှုခရစ်တော်တကြိုချင်းခံပါလားတည်ခြင်းကနေရှင်သန်ထမြောက်တဲ့ခရစ်တော်ကကျွန်တော်အတွက်ပြန်လည်ရှင်သန်ပေးပါလားဆိုတာကိုကျွန်တော်ကဖျားလုပ်ပေးတာကိုလက်ခံတဲ့အခါမှာကျွန်တော်ကိုခရစ်တော်ထဲမှာဖျားကယူပြီးမှထည့်ပလိုက်တာฮาเลลูยาအဲ့ဒီခါကျတော့ကျွန်တော်တို့ကဘုဒ္ဓထဲရောက်သွားလဲယေရှုခရစ်တော်အထဲမှာရောက်သွားတာ
ကျွန်တော်တို့ရောက်ချင်လို့ရောက်တာမဟုတ်ဖခင်ကကျွန်တော်ကိုထည့်ပေးလိုက်တာဟာလေလုယာဖြာရှင်နာမဘုံကြီးပါစေဒါကြောင့်မို့ကျွန်တော်တို့ရဲ့အတ္တအထဲထဲမှာတေယောငါစက်တဲ့စနစ်ထဲမှာပြန်ဖတ်တဲ့အခါမှာဘာတွေ့ရလဲဆိုရင်အတူကြုံလေးပဲကျွန်တော်ပြောမယ်တားတော်ကိုရရင်အတက်ကိုရတယ်တားတော်ကိုရရင်အတက်ကိုရတယ်ဒါကျွန်တော်တို့ရဲ့အတ္တအထဲထဲမှာ ဖခင်ကကျွန်တော်တို့ကိုဘယ်လိုမြင်စေနေလဲဆိုငါသားငါသမီးသင်ဟာငါရဲ့အထဲမှာရှိတဲ့ဒါသမီးဖြစ်တယ်ဆိုတော့ဒီနေ့ပြောနေတယ်ထပ်ပြောမလို့ကျောင်းတင်းရဲ့အသက်တာမှာလေတယောက်ထဲစိတ်တကြပြီးမှမိုင်းတွေးနေကြအကြောင်းမရှိဘူးဟာလေလုယာ တရားအတ္တဓမ္မတရားထဲအမလီတော့ငါ့ဘုဒ္ဓမနာမလဲပြီဘူးအိုးငါဖြစ်ကဆိုးလာကြည်လားတင်းနေတဲ့ဝန်းနဲ့ကြေကွဲပက်လက်ဖြစ်နေဖို့အကြောင်းမရှိဘူးမရှိဘူးဘာကြောင့်လဲဆိုရင်တင်းကိုယေရှုခရစ်တော်အထင်းမှာကောင်းခဲ့အဖအထထားတာနှုတ်ကပတ်တော်ထဲမှာဗာပြောလဲတရားလက်ရပဲမှာတရားလက်ဝဲပဲမှာအထောက်အတောက်လဲစမ်းပါစေအောင်တော့ ဟာလေလုယာတင့်ကိုမထိတ်မခိုက်ရဘူးဖခင်ရှင်နာမဘုန်းကြီးပါစေတကယ်ကျွန်တော်တို့ရဲ့အတ္တအထဲမှာဖခင်ကကျွန်တော်တို့ကိုခရစ်တော်အထဲမှာထည့်ထားရတဲ့ရည်ရွယ်ချက်ကဘာလဲသိလားဒီနေ့အဲ့ဒီအရာကိုကျွန်တော်တို့နှလုံးတွင်းကြမှာဖြစ်ပါတယ်ဟာလေလုယာတကယ်မို့ဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်ခုနဖတ်တဲ့အခါမှာဘာတွေ့ရလဲဆိုတဲ့အခါမှာငါဒီတဲ့စပစ်နွယ်ပင်ဖြစ်တယ်သခင်ယေရှုကိ
Sepipine akane balutale. Senwe ni da. Tajamu chenorugali. Krito sure atema chenorugali. Yeshu go. Yongchi lekane negani sabima. Edi krito atema. Payarga tetara timi zinira. Tapyomono. Chenorugali. Edi atashene. Yeshu krito ne. Talong to wati pide. Hallelujah. ကိုကိုကိုမြင်ရလားကျင်းနေကျွန်တော်တို့ဟာတလုံးတဝတီဖြစ်တယ်ဆိုတာကိုမမေ့စေခြင်းပါတကြမို့ကျွန်တော်တို့ကအဲ့ဒီယေရှုထဲမှာကျွန်တော်တို့ကအခက်ဖြစ်တဲ့ယုံကြည်သူတွေကစမီနေတဲ့အခါမှာနှုတ်ကပတ်တော်ထဲမှာဗာပြောလဲဆိုရင်ခုနကျွန်တော်တို့ယောဟန်15:5ထဲမှာပြောတဲ့အတိုင်းပဲတင်တို့ဒီအခက်ဖြစ်ကြတယ်တဲ့အကျဉ်သူတွေငါလိုက်တီးဝဲငါဒီလဲထိုးထူလိုက်တီးထိုးထူဒီများစွာတော့အတီးကို သိတယ်ဒီနေ့ယုံကြည်သူတွေရဲ့အသက်တာမှာတီးတာအတီးကတော့တီးခြင်းနဲ့ဒါပေမဲ့တခါတလေကြိုက်ဘလို့တီးရတယ်တီးရလှုပ်ပြီးမှတီးနေရတာချစ်ရမယ်ဖျားပြောတယ်ချစ်ရမယ်အိုးမချစ်ခြင်းလဲချိန်မိတ်ပြီးမှချစ်ပြနေတယ်လှုပ်ရင်အတုလို့ခေါ်တယ်ပြောပါပါ လဲ လဲဝဲလဲရောက်ပြောရအောင်လှုပ်ရင်အတုနော်လို့အစစ်မဟုတ်ထပ်ပြောမယ်ဖြစ်နေရင်ကတော့အစစ်ဖြစ်တယ်ဘာကြောင့်ကျွန်တော်ပြောရလဲဆိုတော့အခုထပ်ပြောမယ်ဥပမာပြောမယ်နော်ချစ်ရမယ်အိုးမချစ်နိုင်လဲပါလဲချိန်မေးပြီးမှချစ်နေတာချစ်ရင်ချစ်ရင်နဲ့တည်ရမလားတကောင်ကလည်းကိုစော်ထားတဲ့များလာတဲ့ခါကျတော့ တည့်ရကြတဲ့အခါခန့်နိုင်လားမခန့်နိုင်တော့အပေါက်ကွဲရောအော်နောက်မှကိုတီးတယ်ကိုမချစ်နိုင်ပါလားဆိုတော့ကိုတဘောပေါ့ကျွန်တော်အားပေးပြစီချစ်ချင်းကိုလှုပ်ယူလို့မရပါဘူးချစ်ချင်းကိုလှုပ်ယူလို့မရလှုပ်တယ်ဆိုတာလဲအတူကြီးပဲကျွန်တော်စီမှာကျွန်တော်မွေးထားတဲ့ကလေးနှစ်ယောက်ရှိတယ်ကျွန်တော်တမီးနှစ်ယောက်ကိုလေမြင်တာနဲ့ချစ်ပြီးတာ โอ้งาตมิเนี่ยงาเฉยเอาเองไม่รู้เฉยมาไม่ดีไม่ใช่ป่ะบูชิชิสว่าดีอแท้ก็นี่ซีซินปีดาดีแท้นี่ซีซินปีดาโอ้จนรู้เนี่ยอัตตตาเรามาไอ้ดิแก่โดไปก้าวเกอภาก็ตุ้ยเฉฉิเนี่ยตาโกซีซินปีนี่แหละฮาเลลูยาเตเกยอราฉันนี่
ကျွန်တော်တို့ရဲ့ အသက်တာထဲမှာ ကောင်းကင် အဖာက သူ့ကိုယ်တိုင် စီစဉ်ပေးနေတာ တကြောင်မို့ ကျွန်တော်တို့ရဲ့ အသက်တာ အထဲထဲမှာ လေ ကောင်းကင် အဖာက ကျွန်တော်တို့ကို ဘာ ပြောနေလဲ ငါသား ငါသမီး တင့်ခွန်အားနဲ့ တင့်မစင်စီနိုင်ပါ တင့်ခွန်အားနဲ့ တင်ဟာတဲ့ဘာကြောင့်မို့လဲအဲ့ဒီထဲမှာပြောတဲ့အတီးကလေကျွန်တော်အတီးမဟုတ်ဘူးကျွန်တော်အတီးကဇာတိအတီးပဲထွက်မှာကျွန်တော်ရဲ့အတီးကလေဒီတောင်ငါပေါ်လဲနားမလဲပြီဒီတောင်ပြောတော့လဲဘူးကလန်ကြီးငါစော်ထည့်လိုက်ရလို့လူရဲ့အတီးကိုပြောတာပါဖယားကကျွန်တော်ရဲ့အတီးကိုသိစေချင်တာလား No! ကျွန်တော်ရဲ့အသီးကပုတ်ပြက်ခြင်းအသီးပဲလူတွေရှိမှစားလို့လည်းမရောက်နန်းစောနေတာပဲတကယ်ကျွန်တော်ရဲ့အသီးနဲ့ကျွန်တော်စတီးဖို့ရံအတွက်စိတ်လည်းမဝင်စားဘူးဖယားကဘုရားတီးပဲကြိုက်တာလေတီးလားအဲ့ဒါပဲသူ့ရဲ့သားတော်ခရစ်တော်ရဲ့အသီးကိုပဲကြိုက်တာကျွန်တော်အသီးမကြိုက်ဘူးကျွန်တော်တို့အသီးကပါလဲဇာတိပဂတိတီးပဲရှိတာ ဖယားကသူ့ရဲ့သားတော်ယေရှုခရစ်တော်ရဲ့အသီးပဲကြိုက်တာဟာလေလုယာကြော်ရောက်တဲ့အထဲကနေသားတော်ယေရှုခရစ်တော်ရဲ့အသီးတီးဖို့ပဲဖယားလို့ရှိတယ်လို့လဝယ်လဲရကိုနှုတ်ဆက်ပေးပါဟာလေလုယာဒါကြောင့်မို့ကျွန်တော်ဒီနေ့ရောက်လာတဲ့သားသမီးတွေကိုအားပေးခြင်းပါတယ်အိုးငါကတော့လေအသီးတရားမှာ တည်တယ်နော်ဝိညာဉ်အသီးတည်ရမှာတည်ရမှာမတည်ရင်လည်းပဲကောင်းပါမနော်နှုတ်ကပတ်တော်ထမလည်းပြောထားပြီးတာပဲတည်ရမှာပေါ့ဆိုတော့ကိုယ်အနေနဲ့အဲ့ဒီဝိညာဉ်အသီးကိုလေဖိငင်းပြီးမှတည်နိုင်မယ်လို့သင်ထင်လားအဲယုံကြည်သူတွေကလေအသီးကိုလေဖိငင်းပြီးမှတည်နေတာအိုးစိတ်ရှိရမှာနော်စိတ်ရှိရမှာနော် ဘာပြောပြောခွင့်လွန်လိုက်စိတ်ရှိရမှာတည်လားအိုးဖိငင်းပြီးမှတည်တယ်မလားညနာကတည်တယ်တဘောပေါက်တယ်သူ့ကြည့်လိုက်ကြည့်တံမြာကြီးကြိုက်ထားတဲ့မျက်နှာပေါက်နေတော်တည်တဲ့ဘလူးမစီးတဲ့မျက်နှာထားလိုက်ထားလိုက်ဆိုတော့ညနာကတဘောပေါက်နေပြီအိုးဘာဖြစ်ဖြစ်စိတ်ရှိရမှာပေါ့ခွင့်လို့ရမှာပေါ့ကြိတ်မေးပြီးမှတည်နေတာတရကြတော့တည်ရင်တည်ရင်နဲ့ လက်ခံနိုင်စွမ်းနဲ့ချော်လာတဲ့ခါကျဘောက်ကွဲသွားရောကဲကိုမတီးနိုင်ဘူးဆိုဘာဖြစ်လဲတဘောပေါက်ဟုတ်တယ်ဟုတ်အေးဟုတ်တယ်ထောက်ခံတယ်ဒါမဆိုးတော့ဘူးဒါကိုမတီးနိုင်ဘူးဆိုကိုတဘောပေါက်ရင်ဖယားရဲ့အတီကိုတော်တိုင်ဖယားကိုတော်တိုင်တီးပေးတော့မယ်ဆိုသူတဘောပေါက်နေပြီ ခါလေကြိုက်လေကိုကဖျားသီးလေကိုတီးနိုင်တယ်လို့နဲ့ကိုလုံနေတာအဲ့ဒါခွတ်ကြတယ်လို့ခေါ်တယ်အလုံးမဖြစ်ကျွန်တော်တို့တခြားမပြောပါနဲ့ပတ်ဝန်းကျင်မှာရှိတဲ့အပင်တွေကိုသွားကြည့်ကြည့်ပါတီးပင်စားပင်တွေတရက်သီးကိုပဲကြည့်ကြည့်မင်းကိုသီးကိုပဲကြည့်ကြည့်ဘာအသီးကိုပဲကြည့်ကြည့်ပါအိုးဒီနှစ်ကတော့လေငါတခင်စားရမှာငါမတိမဖြစ်ဘူးနော် တီးရအောင်မယ်အပင်ကိုကြည့်ပြီးမှအဲ့ဒီအပင်ကလေဖိငစ်ပြီးမှတီးနေတဲ့အပင်ဘယ်နှပင်ရှိလို့ပဲသွားကြည့်ကြည့်ပါဦးရှိလားနော်အပင်တွေကိုကြည့်လိုက်အိုးတဘာဝတရားအတိုင်းပဲဖယားကတီးစေဆိုတဲ့အခါမှာပြောတဲ့နေ့ကနေစပြန်အခုချိန်ထိတီးနေတာအချိန်တန်တော့ဘာဖြစ်လဲအပူလေးပူလာလိုက်အပွင့်လေးပွင့်လိုက်ဟာပွင့်ပွင့်ပြီးတဲ့ခါကျတော့ဟေ့လေ အကင်းလေးထွက်လာလိုက်မကြခင်မှာကျွန်တော်တို့မဲ့တဲ့အထီတော်မစောင့်နိုင်ပါဘူးအစိမ့်ကိုချွေပြီးမှစားပစ်တာကဲဘယ်လိုလုပ်မလဲတချို့ကပြောလိုက်တယ်အမဲမကြိုက်ဘူးတဲ့တရက်တီးဆိုအစိမ့်မဲ့ကြိုက်တာတဲ့အမဲလာလိုက်သေးတယ်အမဲအထီတော်မစောင့်နိုင်တော့ကြောက်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ပါပြောချင်တာအဲ့ဒီအပင်တွေကိုသွားကြည့်ကြည့်ဖိငစ်ပြီးမှတီးတယ်ဆိုတာရှိလားမရှိဘူးအလုံးက အချိန်တန်တဲ့အခါမှာသူစားတဲ့စားတိုက်တဲ့တဘာဝရဲ့မြေစီမြေဩဇာ
asi ahara ye dat de ya de akha ma tu phan ni tu ba phit le a chain tan yin a pwin pwin de a phu phu de a pwin pwin de a ti ti de chano ro sa bu twet phit la de phaya ga le be tu ta tamii de ye atat ta the ma di ni ai di upama o pyo ni da nga ha de sabit pin phit de de takin yesu ko ro tai pyo de hallelujah ta jaw tin no di akhet phit de de ကျွန်တော်တို့ရဲ့အသက်တာမှာအဲ့ဒီစပစ်ပင်ဖြစ်တဲ့အပင်ထဲမှာကောင်းကင်အဖာကကျွန်တော်တို့ကိုဘာလုပ်ထားလဲစိုက်ထားပေးတာစိုက်ထားပေးတာကျွန်တော်တို့ကအခက်တွေကခုနပြောပြီးပြီယေရှုထဲမှာတည်ခြင်းဆိုတာကဖခင်လှုပ်ပေးတဲ့အလုတ်ကိုကားတိုင်းပေါ်မှာပြုတ်ပေးတဲ့အမှုကိုကျွန်တော်အနေနဲ့ယုံကြည်လက်ခံတဲ့အခါမှာကျွန်တော်ကိုဖခင်ကခရစ်တော်ထဲမှာစိုက်ပျိုးထားတာ နေ့တိုင်းကျွန်တော်ဘာလို့ပို့အတွက်ပဲလဲတည်လားယုံကံဖို့မဟုတ်ဘူးနော်ယုံကြည်သူတွေရဲ့အတ္တမှာယုံကံနေတယ်ဆိုရင်အဲ့ဒါအတုထပ်ပြောမနော်ထပ်ပြောမနော်ယုံကံနေတယ်ဆိုရင်အဲ့ဒါဘာလဲတကယ်တမ်းကျတော့ယုံကြည်သူတွေရဲ့အတ္တတာထဲမှာခရစ်တော်ဆိုတဲ့ပင်စီထဲမှာယုံကြည်သူတွေရဲ့အခက်ဖြစ်တော်ကြောင့်ကျွန်တော်တို့ကလေအဲ့ဒီပင်စီထဲမှာဒါစိုက်ပျိုးထားကြ အဲ့ဒီပင်စီကနေတိုင်းဘုဒ္ဓရဲ့အစီအဟာရကိုစားသုံးနေရတာတင်သိရလားပင်စီဖြစ်တဲ့ခရစ်တော်ကိုကျွန်တော်တို့ကစားသုံးနေတာပင်စီဖြစ်တဲ့ခရစ်တော်ရဲ့အဟာရတက်ကိုကျွန်တော်တို့ကစားသုံးနေရတာစပစ်ပင်ဖြစ်တဲ့ခရစ်တော်ကိုကျွန်တော်တို့ကစားသုံးနေတဲ့အခါမှာသူ့ရဲ့ဩဇာအဟာရကိုမိဝဲနေတဲ့အခါမှာကျွန်တော်တို့ရဲ့အတ္တအထဲထဲမှာ ထွက်လာတဲ့အတီးကကျွန်တော်အတီးမဟုတ်ဘူးကျွန်တော်အတီးမဟုတ်ဘူးခရစ်တော်ဤအတီးဟာလေလုယာဟာလေလုယာဒါကြောင့်ကျွန်တော်တို့ရဲ့အတ္တတာထဲမှာထိုကဲ့သို့တီးဖို့ရန်အတွက်ဖခင်ဘာလို့ပေးနေလဲကျွန်တော်တို့ဆက်ကြည့်ရအောင်ဟုတ်ပြီနော်ဒုတိယအနေနဲ့ မိမိရဲ့ဝိညာဉ်ထဲမှာဘာကြောင့်ခရစ်တော်ကင်းဝတ်ရတယ်လဲကြည့်ကျွန်တော်တို့ကိုကောင်းကင်အဖကျွန်တော်တို့ကိုယေရှုခရစ်တော်ထဲမှာထည့်ယုံမကဘူးနော်ခရစ်တော်ရဲ့ဝိညာဉ်ကိုလည်းပဲကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာပြန်ထည့်ပေးတာဒါကြောင့်နှုတ်ကပတ်တော်ထဲမှာပါပြောလဲ ခရစ်တော်ဤဝိညာဉ်ကိုမရတော့သူမြည်ဒီကခရစ်တော်နဲ့မဆိုင်ဘူးကျွန်တော်တို့ကလေအပြန်အလှန်ထည့်ပေးနေတာကျွန်တော်တို့ကိုလေခရစ်တော်ထဲမှာထည့်ရုံမကောင်းခရစ်တော်ကိုလေပဲကျွန်တော်တို့အထဲမှာထည့်ပေးနေတယ်အပုံတစ်ချက်လောက်ကြည့်ကြည့်ရအောင်အဲ့ဒီအောက်မှာရှိတဲ့ပုံကိုတစ်ချက်လောက်ဘာကြောင့်လဲဆိုကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာလေဘတူထဲဖို့အတွက်လဲဆိုကျွန်တော်တို့ရဲ့အသွင်ဆုံးဝိည
ma chi awa yang u chi chi ya da chano ye winyin lo kho de aidi winyin awa yang phit de winyin lu sit the ma le ba ne ma the lo ma ya takhu be shi de phaya ye yi we che ga badu niya yu bo le so badu ko the bo twet le so yin chano ko phan sin tha de taro yesu khristo ko the bo atwet phit de aidi winyin the ma khristo ko the ma be chano ru ye winyin ga han cha twa de ji ta jaw chano ru ko ba chao mo chano ru ye winyin the ma chano ru ye atwet winyin lu the ma ba chao mo khristo ko the tha ya da le me ko me me why ba chao the da le ba chao chano ru ye winyin the ma khristo ko the tha ya da le ပြော ပါ ਉਹ နည်းနည်းလေး ਆ ਚਲੋ ਕਾਉਂ ਲਾਇਦਾ ਚਿੱਤੋ ਮਿਤਾਸੂ ਚਨੋ ਰੋ ਯੇ ਅਤੱਤਾ ਅਥੇ ਥੇ ਮਾ ਖ੍ਰਿਸਟੋ ਕੋ ਠੇ ਠਾ ਯਾ ਜਿਨ ਯੇ ਯੂਏ ਚੱਕ ਕਾ ਚਨੋ ਕੋ ਜ਼ਾ ਅਤੱਤ ਸ਼ਿਨ ਬੇ ਬੋ ਫਿੱਟੇ ਬਿਓ ਬਾ ਉਹ ਬਿਓ ਬਾ ਉਹ ကျွန်တော်မလုံနိုင်တာကို
ကျွန်တော်ကိုယ်စားလုတ်ပေးဖို့အတွက်ဖြစ်တယ်ပြောပါဦးကျွန်တော်အတွက်အသက်ရှင်ပေးဖို့ဖြစ်တယ်ကျွန်တော်အတွက်လှုပ်ဆောင်ပေးဖို့ဖြစ်တယ်ထပ်ပြောရအောင်ကျွန်တော်ဝိညာဉ်အတိမသိနိုင်တာကိုသူကိုယ်တိုင်သူ့ရဲ့အသေးကိုရှင်သန်တီးပေးဖို့ဖြစ်တယ် ဟဲ့သိချီသွားလို့ရမသိဟာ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 ဟ
ကျွန်တော်ကိုလုံးပဲရှိတာမဟုတ်ဘူးကဲပြောကြည့်ပါဦးအဲ့ဒီကိုလုံးတောင်မှအောင်ပြောကြည့်အောင်ဟာတော်လိုက်တာလက်ခုပ်တီးပြီးမှပြားကိုချင်းမွားရဟုတ်ဒါကြောင့်မို့ကျွန်တော်သဘောပေါက်ပြီးတာ ဖယားတခင်ပို့ပေးတဲ့တာသမီတွေလေတပတ်ပြီးတပတ်ပြီးတိုးပွားနေတယ်ဆိုတာမြင်နေရတယ်ဟာလေလုယာနောက်တစ်ခေါက်လက်ခုပ်ဒီမှာဖျောက်ကိုပြုရဟုတ်ကြည့်အဲ့ဒီခရစ်တော်ရဲ့အသေးအပွင့်တွေကလေကိုယ့်ရဲ့အသက်တာထဲမှာခုနပြောပြီးချစ်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းဒါများကြီးရှိသေးတယ်နော်အဲ့ဒီအသေးခုနပြောကျွန်တော်ချစ်ခြင်းထဲမှာတော့မကြော်နိုင်ပါဘူး ကိုခွာနေမြာအဲ့ဒီခရစ်တော်ရဲ့အသေးကျွန်တော်မသိနိုင်တဲ့အသေးကိုသူကိုယ်တိုင်သိပေးဖို့အတွက်ကျွန်တော်အထဲမှာကောင်းကင်အဖကကျွန်တော်ရဲ့ဝိညာဉ်အထဲမှာထည့်ထားပေးတာကျွန်တော်မလုံနိုင်တော့သူလုံပေးဖို့အတွက်ကျွန်တော်မတတ်နိုင်တော့သူသက်ဆွမ်းနိုင်ပေးဖို့အတွက်ကျွန်တော်မသိနိုင်တော့သူတည်ပေးဖို့အတွက်ကျွန်တော်မရှင်တတ်တာကိုခရစ်တော်ကကျွန်တော်ကိုစားရှင်ပေးဖို့အတွက်ဖြစ်တယ် ဟာလေလုယာချစ်တော်မိသားစုဒီနေ့ကျွန်တော်တို့ရဲ့အသက်တာအထဲထဲမှာအဲ့ဒါအရေးကြီးပါတယ်ခဏဒီတော့ကျွန်တော်ကြော်သွားပြီโอเคကျွန်တော်တို့အတူတကရောမ၈:၁၀ကိုကျွန်တော်တို့ဖတ်ရအောင်တဲ့နဲ့တော့ခရစ်တော်ဒီသင်တို့အထယ်၌ရှိတော်မူလျှင်ကိုယ်ကာယဒီအပြစ်ကြောင့်အသေးဖြစ်တော်လေ ဝိညာဉ်မူကရှောင်မှတ်ခြင်းကြောင့်အသက်ရှင်လျက်ရှိ၏အဲ့ဒီထဲမှာပါပြောလဲဆိုရင်ခရစ်တော်ဒီသင်တို့အထယ်၌ရှိတော်မူတယ်အခုထပ်ပြောပြီနော်ကျွန်တော်တို့ခုနကကျွန်တော်တို့ကိုယူပြီးမှခရစ်တော်အထယ်မှာထည့်လားထည့်တယ်အခုကခရစ်တော်ဒီသင်တို့အထယ်၌ရှိတော်မူတယ်ဖခင်ကခရစ်တော်ကိုကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာလည်းပြန်ထည့်တယ် ဒါကြောင့်ထိုတခင်နဲ့ဆက်ဆံတဲ့သူကထိုတခင်နဲ့တလုံးတဝတီးဖြစ်တယ်ဆိုတာကိုမြင်ဖို့အရန်ရေးကြီးတယ်။ဒီနေ့ကျွန်တော်တို့နဲ့ဖခင်ကအဝေးကြီးမှရှိနေတာမဟုတ်ဘူး။ကျွန်တော်တို့နဲ့တလုံးတဝတီးဖြစ်နေတာဖခင်ဘယ်မှာရှိလဲဆိုရင်တင့်ကိုမြင်ဖို့အတွက်ကျွန်တော်ကိုမြင်ဖို့အတွက်ပဲ။ကျွန်တော်ရဲ့ဝိညာဉ်ထဲမှာကိုရောကိန်းဝတ်နေတယ်။အာမင်။အဲ့ဒါဖခင်ရဲ့ယူရဲ့ချက
ကတော်ဒီတဲ့တင်တို့အထဲနိုင်ရှိတော်မူလေခရစ်တော်ကကျွန်တော်အထဲမှာရှိတဲ့ခါမှာတဲ့ကိုကာယဒီအပြစ်ကြောင့်အသေးဖြစ်တော်လေဒီမှာကြည့်ဒီတွေးတာဒီကိုကာယကတဲ့အပြစ်ကြောင့်မဖြစ်တော်လေအသေးကျွန်တော်မြင်ရပြောတယ်နှုတ်ကပတ်တော်ထဲမှာဒီမှာကြည့် အာဒံကအသေးစားလိုက်ကလေးကတကိုးနှစ်ခုကိုခန္ဓာထဲမှာဝင်သွားတယ်ဟုတ်ပြီနော်ပထမဦးဆုံးလူယောက်ျားကဖယားမစားနဲ့လို့ပြောတဲ့အသေးကိုစားလိုက်တဲ့ကလေးကလူထဲမှာပါတကိုးဝင်သွားလဲဆိုရင်တစ်တစ်ချက်ဟုတ်ပြီအပြစ်တရားဤတကိုးပြောကြပါလဲနောက်တစ်ခုကသေခြင်းတရားဤတကို တကြကျွန်တော်တို့ရဲ့တွေးတာကလေတိလားအိုးအပြစ်လို့ရရင်လေပျော်ကိုပျော်နေတာမလို့ရရင်တောင်မှာဖြစ်လေအိတ်မပျော်ထပြီးမှလုတ်ပြီးမှထပ်အိတ်တာကဲဘာပြောခြင်းလဲ
Gali, oh, Loya Matino, Loya Masegali, Hekane, Lupit Lam Yoda, Biro Mabe Kanani, oh, Piai, Kuluba, no, Mutoluba, Taumanale, Nero. Titomitasu, Geno Roguli, Lonely Chale, Chalapadle, Chasi de Luma Pisijo. Tapiomeno. Ini luri ga caca lebi ma belu pegawa ma senyam leh umat dia. Payaga eli long le cale calepai le mau long sekuka pegani kuaya mang umat dia. Cenoru caca le caci le bawa ma niko ma cawse jembu. Eli nukubado ku tapai aku ceno panir nukubado Roma orasa kanji she apa ingen nipcide. ตีนโดดีเดคริโตไนท์ตีเวดอัจจิตยายตะโกมาละกองตีจินตยายตะโกมาละกองอัตตะศีลสีรวิญญาณโหหาเดเอดีตะโกคุณน่ะจรเราเปล่าแค่อัจจิตยายะตะโกตีจินตยายะตะโกอ่ะนี่จรเราบาลุเลยชวยนุ่งดอมุบีศีลสีเดว้าวไอ้ดิโนกบะตะโกพะยาเดคามาลีจรเรา อ๋อเลยจนเราเรียกตัวเองว่าแบบนี้เลยดีกว่าพยายามมาใจเดียวสาวใจเดียวแกจนเราทุกข์พามะจนเรานอกกันนี่ไล่สู้มันเนาะเยซูคริสต์ในตีเวอัตตาชินสีต่อวิญญาณโดยตยารีอภิเตยายเลมาละกาวตีจินตยายเลมาละกาว งาโกเกลุบีฉันนี่จนเราโกเกลุบีเกลุบีส่วนใหญ่เกลุบีละเกลุบีบีจะต้องมีตาสูจนเราเรียกติดตามมาเลยเป็นลูกข้ามิวสิจิมเลยตีละโอ้แม่มาบุโนตุคาตรีมาบุโนแม่มาบุมินเลยพิจารกูงาเลยพิจารโอ้พิจารพิจารเราได้มาสัมบาบุโน ขวายุรามิวมาเล่าสิจ้ะถ้าพี่เอามาเนาะเอร่าซาติลูโลขอเลยนกปัตตอกะเปียวนี่เลยทีนี้ซาดะมันนักกะลีจนเราโก้ไปท่าละเมนลีพยาตาราพิจารณ์เนาะเมอพิชิตีเรหูละแล้วเจ้าเมอพิลูระบามามาสามบุหูละเมอพิลูระบามามาสามบุหูละเมอพิชิตีเรลี สัตว์มันนั่งก็เอร่าเนี่ยพงท่าระด้านนี้กูว่าเลยแบบนี้เลยพยาธาระพี่ละอันนี้กูจะเบียวจีโลนี่ละโลกีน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 โลกโลกไล่ต้องมันไล่โลกไล่ต้องมันไล่เนี่ยโอ้ชาลปั้นเลยนี่ละเป็นมาขี้สมแล้วโอ้มาตีแต่เป็นแม่ที่มาชี้ที่นกบดอร์เรามาพับเจ้าเลยคริสต์ในตีเว่ยบาร์เร่เลยอัตตาเชนเซตัตโตวิญญาณดี ตีจินตยาอีเล่มมาละกาวอภิเตยาอีเล่มมาละกาวงาโกชวยนบีชิดดอมิดาสุกาวเกนอภากะนัสโซโกลุทาระกาลาชีเดอาดันอติโกซาเรเนกานิซาปีมาลุทาระลูเรโกตูอันไนเจนนีราเปที่ลุทาระตีรา ตะเคียนเยซูก้าวเร็มมาตะเคียนที่ลุทาระก้าวเร็มบ่มาพระเจ้าตะเคียนเยซูตะยาระตีละซาดังโก้เจ็บโบซาดังกางโก้เจ็บโบซาดังโก้อันไหนอยู่ละซาดังยัดตะโก้ซาดังเจ้าโบตีจินตะยาวเวนตัวละอภิเตยาวเวนตัวละเอริตีจินตะยาอภิเตยาโก้เชสีโบเชมโบ ตะเคียนเยซูเยอัตตะศีลสีเดวิญญาณတော်ကကျွန်တော်တို့ကိုကယ်လွတ်ပြီလက်ကောက်ဒီမှာဖျောက်ကုန်ပြုရချစ်တော်မိသားစုဒီနေ့ကျွန်တော်တို့ရဲ့အတ္တဓမ္မနားလဲစေခြင်းတာကအိုးအပြစ်သားပဲကိုအပြစ်လုံးမှာပေါ့နော်အဲ့ဒါမာနတင်းကိုလဲစားနေတာဖြစ်တယ်မာနတင်းကိုလဲစားနေတယ်တင်းဝမခံနဲ့အဲ့ဒါတင်းကိုဖျားတခင်အဲ့လိုအတ္တရှင်စေနေတာမဟုတ်ဘူးဖျားတခင်
cunoya atat tatema kredo go shintan zini daga cuno dimaci apit tayai dugu apit lochene melau nai menitabu tapi me edi apit tayai dugu cimomu cipabu kenobu shinobu de shishu kredo ga kare boma nasu kau saran kau cipima atat shinsi de tauyam yaroni ma shintan tam yau de winyono taya Eri winyin do tia ga cuno atat tarma atat shin niya jura re kama apit tia ya dugu niya julum ya ro ai jen tia ya dugu niya julum ya ro cuno rugu kenubi hallelujah dajamu yaku cuno ro atat shin niya re niya ta kalari gali loun le cha le cha le pa le pima bok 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 cha bo dwe phaya ma ji ywe bu Payaya ke loto attention site winyin do taya attention site winyin do a phit chuno ri atarma nei dai nei dai nei dai a phit ye tgo ni le lut pe ni de hallelujah a phit ye tgo ni le lut pe ni de tei chi ye tgo ni le lut pe ni de cuno ruye ada terma melau naik na mata naik naik kan ini lebe Yesus Kristus korodai tu korai cuno tega ni sentam pini de. Adi tema cuno nukuba doa tu gua kulirin cuno pakai de. Kristori teno tena siromule kuka yari apa cawat apa dole wenye muka de piama cincau atasnya le si jai. Wenye doha. Cuno atas tarima atas senlare kama apit tiaya teguh tijin tiaya teguh gani cuno gu kelun nida lewe le ya gu piopi bau tengha apit caw apit awma bong bong lebo piam jiwebu lo piopi bau era piam tu tahat mido nidai awzi nide Nidai tu tahat mideku tu ya atene lumiau sini dah. Eri kacaroli ku atasnya ragali ku mahabusu kuru bapa ulare ku coza ni ram mahabusu kuru bapa ulah popi ma payago Yesus ten lara. Oh popi ma ku ya atasnya raba file tiapi tiap lumiau yomuka wanyau ni dah. Payaya kelu cingu cingai kansani ara. Hallelujah! Lekau di bima attention si dia winyin o piya ku lekau di bima gompiu ya. Wow! Dini dah jauh, cuno ni ne mita sugu ahapi jene. Kato cuno ruye atata atema si ni dah ha. Cuno atue kuza tu tashin bhi jene. Cuno atue kuza tu loksaun bhi ni de. Cuno atue kuza tu kurai. Tu ye atigo, ceno atema ti bini le. Tapi cakap, pelupi tin setem ajau lah reka mas simpolu pure sega tak kau nawe. Atu dua pasau, edi debai be ceno ye bini. Tin netau, ngah atas sendiri yama crypto p. Pare le? Tapi jom eno, ngah atas sendiri yama crypto p. Lu tu tom yam yam lu tin le. Kripto atwe atasya ma bo. Kripto atwe kote atasya nai lo lalu milai jene. Ho? Ke, tapio mo no? Nga atasya ni ya ma pare le. Kripto apjete. Polu ga tu kore bapio ni le. Aku ngah atas senarai, kredo kurang senarai. Tuga bama piada, ngah atas ni ama kredo atau pi ilau ma piabu. Ini cunoru gali, kredo atau simpi jenis senai me aji cibe. Senlo goya lola, maya babu cunoru senlo le maya babu senle mata babu. Cenderung mienga rega li, ko atau apa mienna? Kredit apa mienna? Sini mienna so tuh macam sih. How deh malah mienna apa biebie? Aku lama. Tapi macam cenderung ye, atta ta, acerima,
신 바울루 고렌 두 블루 워칸래서 나 아뜻 신이 야마 크리스도 피데 아데베 바레 나 아테마 신이다 하레 크리스도 피데 나 신이라 마호부 두 고라이 뼈니라 그래서 저노로 얘들마 바야네 relationship 저노로 얘들마 디네 고 바야가 두 다드미리에 아뜻 다르마 신이 스산젠 테마 두 고도 다이 두 아테마 저노로 고 태용가 두 고래 쯔노로 아테마 니아 유비마 쯔노 아트 신탄니라 할렐루야 디니 에라 드보 빠오바 크리스도 신탄데 아카마 크리스도 니아 유라데 아카마 땐 쉐마 블라우 베 찌마데 아무야 뚜이쩡 니아 바시 땐 쉐마리 나소가 라 피아야오 나소가 라 피해쳐오니 보지 나소가 라 옆에 띵고 와묘 보야 쳐오니 보지 때 저노로 아테마 크립토 신탄 진투 미네 카마 두가 트랩 예도 알리메 두 트랩 예도 알리메 고 테마 고 신가리 떠나랑 떠나래로 뼈도 아마 크리스도 신이래 가거로 고 아테마 크리스도가 신탄이래 가마 고 신아마 못다 고 신이래 떠나다 떠나리래 가운가운 또 뼈아플라이 존이 나빠존 똥바존 레도 쥬쥬 다음에 크리스도 신이라고 뚜미네 가마 저노로 나비마 라부 뭐 뼈래 호퇴 삐도 알리메 Jenny Jonoruya at the Dharma Crypto Shinjing era Yichito. Go see him up here. Boom allow. To keep your up. Go see him up here. Jonoru machine the Babu. The Yuchin Bolu Kuran Babiole. Nga at the Shindi Ayama Crypto at Dwello Mapiobu. Not Homo. Teacher Ayichi Eddie's Glonga. Nga atashin ni yamare Kripto koro dai nga atema tu atashin ni ra Dajamu nga atashin ni yamare Kripto pshite Kripto koro nga nga atema tu shin ni re So tu pyo ni ra Tu Kripto atashin ni lo tu pyo ra Dini tu tahtu miri go Paya nale zi jima Chono ru shin lo miya bao Chono miyere pyo re Chono pa kong ashi lo le พยาตีเสร็จจริงๆอติแล้วไม่ถั่วลาไหนบ่โกตีก็ถั่วเลยโกตีอ่ะบาเพิ่นแหละนั่นดิโกตีอ่ะบาเพิ่นแหละปุ๊บซอนั่นดิเสร็จไม่ปีตุรบ้านี่ซ้ายเลยโอ้อะไรดาเด้อะวะมะคันฮอดเด้อโฮโอเคเราซ้อมทุกคู่เนี่ยตั้วไล่ไปฮาเลลูยาเดี๋ยวเราซ้อมทุกคู่เลยจนเราเปลี่ยนจี้อ่ะ คุณน่ะจนเปล่าพี่เนาะจนเราก็คริสต์อแท้มาตีซีล่ะคริสต์ก็เลยจนเราอแท้มาตีซีล่ะอะคุณเอาซุมิมิไนบ้าเจ้าวิญญาณอติไม่ตีดาเลยสิ้นซะยะอเกยล้วยจนเราหาคริสต์อแท้มาตีปี้มาคริสต์ก็จนเราอแท้มาตีเด้ซุยิงอติถั่วโกถั่วคุณน่ะอุปมาเนี่ย คริสต์จนเราก็เยซูคริสต์ก็สกาเปล่าท่าเลยงาหาบาผิดเลยสบิเปลี่ยนผิดเลยตีนโนบาผิดเลยหอดด้วยอะแค่สบิเปลี่ยนแท้มาสบิแค่ตีเนตวยก็รอไอ้สบิแค่ก็อฉิงตายบาผิดล่ะเลยบาเจ้าอตีตีล่ะเลยสบิเปลี่ยนแท้มาตูก็เสร็จสรรนี่รอเจ้าสบิเปลี่ยนแท้มา Tuga asi ahara tong saung ni ro chao sibit khet ka sibit pin ye pin si ye thau pan de chwe mwe de asi oza ko tong saung ni ya ro chao phi nyin pi ma nga ko ro li sit shi chin ti ya me nga ro li ti de ma la o kaung myet ya me tu ba ri po ma o nga ro che ya me nga ro li khwet lut ya me พี่เนี่ยปีมาตีนี่เสียโกจนเราပြောเลยเนาะพี่เนี่ยปีมาตีนี่เลยสออะอตุ
ထပ်ပြောမယ်နော်ဖြင်းညစ်ပြီးမှတည်နေတယ်ဆိုအဲ့ဒါဘာလဲအတုအစစ်ကအလိုအလျောက်စီးထွဲပြီးမှအလိုအလျောက်အချိန်တန်တဲ့အခါမှာအချိန်တန်တဲ့အခါမှာတီးပွင့်ဝေစားနေတာဟာလေလုယာဝိညာဉ်အတီးလက်ထုံနေလကောင်းမဲ့ကျွန်တော်ရဲ့တက်တာထဲမှာဒီမှာကြည့်မိမိနိုင်ဘာကြောင့်ဝိညာဉ်အတီးမတီးတာလဲခုနကျွန်တော်တို့ပြောခဲ့တဲ့ဝိညာဉ်အတီးအ ਨੇ ချင်းစမ်းစာထမှာပြောတဲ့ကိုမျိုးဖတ်ကြည့်အောင်တင်းနေတော့ချစ်ချင်းဝမ်းမြောက်ချင်းငြိမ်သက်ချင်းစိတ်ရှည်ချင်းကောင်းမြတ်ချင်းကျေးဇူးပြုချင်းတစ္ဆာဆောင်ချင်းနူးညံ့သိမ်မွေ့ချင်း yes ကာမဂုဏ်ချုပ်တီးခြင်းပီတီကြည့်ဒါဒီလောက်ပဲရှိတယ်မဟုတ်ဘူးနော်ဝိညာဉ်တည်းအများကြီးရှိသေးတယ်အခုတအနေငယ်ပဲပြောသေးတာရှင်နေကျွန်တော်ရဲ့အတ္တအထဲထဲမှာကြည်ဟဲကြည်စမ်းကောင်းမြတ်ရမယ်အိုးကျေးဇူးပြုရမယ်အိုးသစ္စာဆောင်ရမယ်ဟဲကိုယ့်ရဲ့အတ္တအထဲမှာလေကောင်းမြတ်တယ်ဆိုတာလည်းပဲကျွန်တော်ရဲ့အတ္တထဲမှာကိုယ်ခွန်အားနဲ့သူပါးတွေပေါ်မှာကောင်းခြင်းကိုပြောတာမဟုတ်ဘူးဖျားရဲ့ကောင်းမြတ်ခြင်းကိုအတ္တအထဲကနေသူတော်ဘာရဲ့အတ္တမှာစီစဉ်ဖို့အတွက်ပြောနေတာဟာလေလုယာကဲကောင်းပြီအဲ့ဒါနဲ့ပတ်သက်ပြီးမှကျွန်တော်တို့ကြည့်ကြည့်ရအောင်နော်ဟဲ့ပေါ်မလာတော့ဟုတ်လားโอเคဘာကြောင့်မို့ကျွန်တော်တို့ဝိညာဉ်အတီးမတီးတာလဲဆိုတဲ့အခါမှာကျွန်တော်တို့နားလည်ဖို့ရန်အတွက်အရေးကြီးဆုံးကခရစ်တော်ကိုရှင်ခွင့်မပြီးတော့ကြောက်ပဲဖတ်ပြောမယ်ဘာကြောင့်ဝိညာဉ်အတိမတိဘူးလဲဆိုရင်ခရစ်တော်ကိုရှင်ခွင့်မပြီးတော့ကြောက်နောက်စကလုံးနဲ့ပြောကျွန်တော်ရေးထားပြီးတယ် तू ကဘဘူးပဲရှင်လဲဆိုတော့ငါပဲရှင်တာငါရှင်တော့ဘာပဲတီးလဲငါတီးပဲတီးတာပေါ့ငါတီးတီးခြင်းနဲ့မလားနာဆိုခြင်းနဲ့နော်ဒါကိုတီကိုတီကပုတ်ပြက်တယ်နန်နဲ့သူတို့မကြိုက်ဘူးကျွန်တော်ကိုယ်တိုင်တော့မကြိုက်ဟုတ်တယ်ဟုတ်ဟုတ်တယ်တဲ့တော်ဆိုတော့တော်တယ်တော်တယ်အရေးကြီးတယ်ချိတ်ကျွန်တော်တို့ရဲ့အတ္တအထဲမှာဘာကြောင့်မဝိညာဉ်အတိမတိဘူးလဲဆိုခုနကျွန်တော်တို့ပြောပြီကျွန်တော်တို့ကိုခရစ်တော်ထဲမှာလဲထည့်ပြီးပြီးခရစ်တော်ကလည်းကျွန်တော်တို့အထဲမှာနေရာယူနေတယ်ဒါပေမဲ့ကျွန်တော်တို့အထက်မှာထည့်ထားပြီးမဲ့အခုဝိညာဉ်အတိမတိရခြင်းရဲ့ရည်ရွယ်ချက်ကဘာလဲခရစ်တော်ကိုရှင်တန်ခွင့်မပေးတာကိုကြီးပဲရှင်နေတာကိုရှင်တော့ဇာတိအတိပဲထွက်တာကျွန်တော်ပုံတစ်ချက်လောက်ပြခြင်းနဲ့နော်ပုံပြင်းဒီကိုပြန်လာခြင်းနဲ့တစ်ခေါက်လောက်အေးယေရှုတင်နေရပြီအဲ့ဒီပုံပဲဒီမှာကြည့်ဒီမှာကြည့်ကျွန်တော်ရဲ့ဝိညာဉ်ဆိုတဲ့ဒီအဝါရောင်အဝါရောင်ကကျွန်တော်ဝိညာဉ်အဲ့ဒီဝိညာဉ်အထက်မှာခရစ်တော်နေရာယူနေတာအဲ့ဒီခရစ်တော်ကိုနေရာပေးရမယ်အစာကျွန်တော်ကလေကျွန်တော်ရဲ့စိတ်တိုင်းပဲငါလှုပ်ခြင်းတာငါသွားခြင်းတာငါပြောခြင်းတာငါစားခြင်းတာငါ့ကိုဆရာကြီးလာမလုံးနဲ့တိလာတိတယ်မလားကိုရဲ့ကိုစိတ်ကြိုက်လူထိကင်းနိုင်ဖြစ်နေရကျွန်တော်ငယ်တုန်းကဆိုရင်လေကစားကြကိုစိတ်ကြိုက်နော်အဲကျွန်တော်တို့ကလေကိုယ့်ရဲ့အတ္တမှာကိုယ့်ရဲ့စိတ်ထားအတိုင်းကိုဖြစ်ခြင်းတဲ့အတိုင်းကိုလှုပ်ခြင်းတဲ့အတိုင်းကိုစားခြင်းတဲ့အတိုင်းကိုသွားခြင်းတဲ့အတိုင်းကိုလာခြင်းတဲ့အတိုင်းဆရာကြီးမလုံးနဲ့ကိုယ့်စိတ်နဲ့ကိုယ်သွားသွေးကလေပုတ်ပြက်ခြင်းဖိခြင်းပဲရှိတယ်နှံ့တယ်စားလို့မရကြည့်ကျွန်တော်တို့ရဲ့အတ္တအထဲထဲမှာဖယားကသူကိုယ်တိုင်ရှင်တန်ပေးခြင်းတယ်ဆိုနောက်တပုံတော့ကြည်ပေးပါအောင်နောက်တပုံကိုသွားမယ်။โอเคယေရှုတင်တယ်ဒီမှာကြည်ဒီကားတိုင်းကအလကားမဟုတ်ဘူး။နေ့တိုင်းကျွန်တော်ရဲ့အသက်တာမှာကျွန်တော်ဘာလုပ်ရလဲသိလား။ခုနကျွန်တော်ရေးခဲ့ပေးတယ်။ကျွန်တော်စမ်းစမ်းမဖတ်သေးဘူးခဏလေးတောက်ပဲရရင်ကြည့်မယ်။ဂလတိ2:20ထဲမှာငါဒီခရစ်တော်နဲ့တူလက်ဝါးကားတိုင်းမှာအသေးခံပြီးတော်တော်လဲအသက်ရှင်ပြီးထို့လို့ဆိုတော့ငါဒီကိုယ်တိုင်မရှင်ခရစ်တော်ဒီငါနိုင်ဒါပဲခရစ်တော်မရှင်ဘူးဆိုရင်ကျွန်တော်ကိုယ်တိုင်ရှင်နေတာပေါ့ကျွန်တော်ကိုယ်တိုင်ရှင်တော့ကျွန်တော်ရဲ့အတီးပဲထွက်တယ်ကိုယ့်ရဲ့အတီးကဘာလဲကိုတော့ကိုစိတ်ထားကိုကျွန်တော်အများအားပြောသူတီဗီဖန်တာထဲမှာအဲ့ဒီ
ို့ပလောက်ပေါက်လေးနဲ့ join ပြီးမှကြည့်ကိုကြည့်ပြီးမှကိုလန့်နေတိတယ်မလားကိုအထဲမှာကလေအိုးပြောမနေလောဘဒေါသမောဟတဏှာတမဲချောရှုပ်ရှက်ခန့်နေကိုတော့မကြည့်ရဲဘူးတဘောပေါက်လားကိုတော့မကြည့်ရဲဘူးကိုရဲ့နှလုံးသားပြားပေါ်မှာလေဖြစ်နိုင်ပြောတာပါ join ကြည့်လိုက်အော်ဆရာကြီးလေကျကိုရဲ့အသီးကနှမ်းနေပုတ်စော်နှမ်းနေတကယ်ကျွန်တော်တို့ရဲ့အတ္တမှာနေ့တိုင်းကျွန်တော်ကိုယ်တိုင်ကဘာလို့ရလဲဆိုကိုတော့ခရစ်တော်ထဲမှာตาရဲ့လူဟောင်းကိုရိုက်တက်ပြီးတော့ကြောင့်ယေရှုတင်တယ်ခရစ်တော်အထဲမှာตาကိုစီရင်ပြီးတော့ကြောင့်ယေရှုတင်တယ်ကျွန်တော်ရဲ့အတ္တအထဲထဲမှာဒါဇာတိလူတို့ခေါ်တယ်ဒီမှာကြည့်ခုနကျွန်တော်တို့ပြောခဲ့တယ်တရားနှစ်ခုအာဒံကအစာစားတဲ့အတီးစားတဲ့အချိန်ကနေစပြီးမှအပြစ်တရားဤတကိုးလို့ခေါ်တယ်။သေခြင်းတရားဤတကိုးဝင်သွားတယ်။အဲ့ဒီအပြစ်တရားဤတကိုးနဲ့သေခြင်းတရားဤတကိုးကိုဖျားပဲမှာခြေမုံပလိုက်လဲဆိုပြီးအဲ့ဒီကားတိုင်းပေါ်မှာကားတိုင်းပေါ်မှာလူတာတဒူးလုံးကိုယူပြီးမှယေရှုထဲမှာထည့်ပြီးမှတပ်ပလိုက်တာ။ဒါကြောင့်မို့ခရစ်တော်၌တည်၍အသက်ရှင်စေတတ်သောဝိညာဉ်တော်တရားဤတဲ့အဲ့ဒီအသက်ရှင်စေတဲ့ဝိညာဉ်တော်တရားကကျွန်တော်ရဲ့sorry သေခြင်းတရားအပြစ်တရားကြီးလက်မလကောက်သေခြင်းတရားကြီးလက်မလကောက်ငါတို့ကိုကယ်နှုတ်တာ hallelujah တို့ကျွန်တော်တို့ကလေအဲ့ဒီအပြစ်တရားရဲ့အောက်မှာအိုးအပြစ်သားပဲကိုအပြစ်လုံးမိမှာပေါ့တင်သွားစရာအကြောင်းမရှိတော့ဘူးတဲ့ကယ်လို့ပြီးပြီယေရှုကားထဲကနေရှင်ပြန်ထမြောက်တဲ့အခါမှာအသက်ရှင်စေတဲ့ဝိညာဉ်တော်တရားကိုအထဲမှာနေရာယူရှင်တန်လာတဲ့အခါမှာအပြစ်တရားရဲ့တကူကနေလဲကယ်လွတ်ခြင်းရတယ်။တိတ်ခြင်းတရားတကူကနေလဲကယ်လွတ်ခြင်းရတယ်။အာမင်။ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာထိုအသက်ရှင်စီတဲ့ဝိညာဉ်တော်တရားကကျွန်တော်တို့ကိုအလုတ်လုတ်ပေးနေပါတယ်။ဒါကြောင့်မိမိထဲမှာဝိညာဉ်အတီမတီဘူးဆိုရင်ခရစ်တော်ဟာမိမိထဲမှာရှင်ခွင့်မရတော့ကြောင့်ပဲဖြစ်ပါတယ်။ဝိညာဉ်အတီးတီးဖို့ရန်အတွက်ကျွန်တော်ပြောပြပြီးတော့ဖြည့်ညစ်တီးလို့ရလားဝိညာဉ်အတီးတီးလာတဲ့အခါမှာလေပြောစရာတော့မလိုသင်ရဲ့အတ္တတာကလေအလိုအလျောက်ခရစ်တော်ရဲ့တဘောထားထွက်လာလိမ့်မယ်ဟုတ်အစီခံကြပါနော်ပြောစရာကိုမလိုတာသင်အထဲကလေအလိုလိုရင်းနဲ့ခရစ်တော်ရဲ့အတီးပွင့်ကထွက်လာတာတင်ရဲ့လက်တွေကခရစ်တော်ရဲ့လက်ဖြစ်လာတယ်တင်ရဲ့ခြေတော်တွေကခရစ်တော်ရဲ့ခြေတော်ဖြစ်လာတယ်တင်ရဲ့နှုတ်ဆက်ပါးတွေကခရစ်တော်ရဲ့နှုတ်ဆက်ပါးဖြစ်လာတယ်တင်ရဲ့မျက်စိကခရစ်တော်ရဲ့မျက်စိဖြစ်လာတယ်ကျွန်တော်တို့ရဲ့နားတွေကခရစ်တော်ရဲ့နားဖြစ်လာတယ်အစီခံပါနော်လှုပ်ပါနော်ပြုတ်ပါနော်နောက်ကနေတွန်းပီးနေကြမလို့အတီးတီးတာဖြည့်ညစ်ပြီးမှတီးကြမလို့အာမင်အာမင်ဒီနောက်ဘတ်တော်တွေဟာကျွန်တော်တို့နေ့တိုင်းစားတောက်ဖို့အရေးကြီးပါတယ်ကျွန်တော်တို့ကိုအသက်ဖြစ်စေတာနော်အသက်ဖြစ်စေတာဒီနေ့တော့ကျွန်တော်တို့ရဲ့အသက်တာအထက်မှာဒီနေ့ယင်းနီဆက်ဆန့်ခြင်းလို့ပြောတဲ့အခါမှာသူကိုယ်တော်တိုင်ကျွန်တော်တို့အထဲမှာနေရာယူရမကောင်းသူကိုယ်တိုင်ကျွန်တော်အထဲမှာရှင်တန်ပြီးမှသူကိုယ်တော်တိုင်သူ့ရဲ့အသီးကိုကျွန်တော်တို့ရဲ့အသက်တာအထက်မှာဝိညာဉ်ကနေတဆင့်စိတ်ခန္ဓာထဲမှာတည်ပေးနေတာပါကိုတခါမှစိတ်ရှိဖို့အတွက်မမျှော်လင့်ဟဲ့အခုကဘာဖြစ်လဲကိုထဲနေစိတ်ရှိခြင်းတွေတီးခန့်ခြင်းတွေသူတစ်ပါးတွေအပေါ်မှာနားလဲပေးတတ်ခြင်းတွေစီးဆင်းလာနေတယ်အချိန်တုန်းကဆိုကောက်နေတာပဲနည်းနည်းပြောလို့မရကောက်နေတာပဲအခုကကောက်တယ်ဆိုတော့ဘယ်နှရောက်လို့ရောက်မှန်းတောင်မသိဒါခရစ်တော်စီးဆင်းနေတာလို့ခေါ်ခရစ်တော်အသက်စီးဆင်းနေတာလို့ခေါ်တယ်အခုကခွင်းလို့တတ်နေတယ်ဟောချစ်နေတာဘာမှမဟုတ်ချစ်နေတာချစ်ပါလို့ပြောတာကိုပြောနေတာမဟုတ်ချစ်နေတာအတလူကြီးခွင်လို့တတ်နေတာကောက်နေတာမရှိတော့ဘူးအာမင်အလုံးခဏလေးမတက်ရရအောင်ခဏလေးမတက်ရရအောင်ဒီနေ့အဖရဲ့ရှိတော်မောက်မှာအခွင့်ရေးပြီးခြင်းပါတယ်ကောင်းကင်ဖကသူတာသမီးတွေရဲ့အသက်တာအထဲထဲမှာတလုံးတဝတီ
ဒီရှုခရစ်အဖြစ်ပြင်ဆင်ပေးခဲ့ပြီးပါပြီ။ဒါကြောင့်ကျွန်တော်တို့ဟာယေရှုကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်တဲ့ယုံကြည်လက်ခံတဲ့အခါမှာဖခင်ကတတ်တတ်ကျွန်တော်ကတတ်တတ်မဟုတ်ပါဘူး။ဖခင်နဲ့ကျွန်တော်ဟာယေရှုကိုယုံကြည်လက်ခံတဲ့နေ့ကနေစပြီးမှတလုံးတဝတည်ဖြစ်တာပါ။ဒါကြောင့်သူကိုယ်တိုင်ကျွန်တော်တို့အသက်တာအထယ်ထဲမှာနေတိုင်း သူရဲ့အသက်ကိုစီစဉ်ပေးနေပါတယ်။သူရဲ့ပြေဝဆုံနေတဲ့အသက်ကိုစီစဉ်ပေးနေတယ်။သူရဲ့အာဟာရကိုစားသုံးစီနေတယ်။သူရဲ့ပြေဝဆုံနေတဲ့ဖြစ်ချင်းတဲ့ကျွန်တော်ရဲ့အသက်တာအထဲမှာဖြည့်ပေးနေတာပါ။ဒီနေ့ချစ်တော်မိသားစုအဖကိုပြောရအောင်။ဒီနေ့လို့ကိုရောတာရဲ့အသက်တာအထဲထဲမှာ နေရာယူပါကိုရောရှင်တန်တော်မူပါကိုရောရဲ့အသီးကိုကိုရောပဲကျွန်တော်အထဲကနေကိုရောဖျားအသီးတီးပေးပါဒီနေ့ကျွန်တော်တို့အဖရဲ့ရှိတော်မှာ surrender လက်မြောက်ပြီးမှဝန်ခံပြီးမှဖျားရှိတော်မှာခဏလေးကျွန်တော်တို့စက္ကန့်အနံ့ဆူတောင်းကြပါစို့ကောင်းမြတ်တော်အဖကိုရောကိုယေရှုတင်တယ်ဒီနေ့ကျွန်တော်တို့ကို ခရစ်တော်ထဲမှာထည့်ယုံမကဘူးခရစ်တော်ကိုလည်းကျွန်တော်တို့ရဲ့ဝိညာဉ်အထဲမှာထည့်ပြီးမှတလုံးတဝဖြစ်စီတော်ကြောင့်ယေရှုတင်တယ်ဒီနေ့ကျွန်တော်တို့အထဲမှာခရစ်တော်ရှင်တန်ယုံမကဘူးခရစ်တော်ရှင်တန်ခြင်းအားဖြင့်ကျွန်တော်တို့မလုံနိုင်တာမတတ်နိုင်တာခသိန်းကိုကျွန်တော်တို့ကိုစားလုပ်ပေးနေတယ်အသက်ရှင်ပေးနေတယ်သက်ဆွမ်းပေးနေတော်ကြောင့်ယေရှုတင်တယ် ကျွန်တော်တို့အထဲမှာကိုရောရဲ့အသီးကိုတီးပေးနေတော်ကြောင့်ယေရှုတင်တယ်ဒီအရက်ကနေထွက်သွားတဲ့အခါမှာလည်းပဲကိုရောရဲ့ပြေဝဆုံနေတဲ့အသက်ကိုရောရဲ့ပြေဝဆုံနေတဲ့ဖြစ်ခြင်းလှပခြင်းတွေနဲ့ဒီပွင့်ဝေစာတော်တာသမီတွေဖြစ်ပါစေဒီနေ့ကိုရောကိုနေရာပေးတယ်အချိန်တိုင်းနေရာတိုင်းမှာကိုရောနေရာယူပါကျွန်တော်ရဲ့ကန္တာအတွေးခေါ်ခံစားချက်ကိုခန္ဓာတစ်ခု ဝိညာဉ်စိတ်ခန္ဓာသုံးပိုင်းစလုံးထဲမှာကိုရောနေရာယူပါကိုရောလက်တော်ထဲမှာကျွန်တော်တို့ရဲ့အသက်တော်အနန္တရေရှုနာမ၌ချီးမွမ်းကြပါ၏ဖခင်အာမင်ကျန်ထိုင်လို့ရပါပြီ